င်္ဂလာပါရှင်မင်္ဂလာပါဘုံပြင်းနယ်မှာတော့မော်လမြိုင်နယ်ချောင်းစုံကိုဆက်တွေ့ထားတဲ့တရားကိုမူလနာမည်တန်လွင်တရားချောင်းစုံလို့ပြန်ပေးဖို့စူပေါင်းလက်မှတ်ရေးထိုးပြီးတောင်းဆိုသွားကြမယ်လို့ပြောပါတယ်ကချင်ပြည်နယ်ကမြစ်ုံရေကတာစီမံကိန်းလုံးဝရပ်ဆိုင်သွားမယ်ဆိုရင်ကိုနေရာကိုပြန်မယ်လို့ဒေသခံတွေကပြောကြပါတယ်ကရင်ပြည်နယ်ကမြန်ကျင်းကိုအထူးဒေသမှာလာရောက်ခေါ်လွန်နေကြတဲ့ဒေသခံပြည်သူ 9,000 ကျော်ဟာစားနပ်ရိက္ခာပြက်လက်မှုနဲ့စတင်ကြုံတွေ့နေရကြပါတယ်ရှမ်းပြည်နယ်အစိုးရအဖွဲ့ကကမကထပြုပြီးဒေတာလိုက်အမျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲကိုတောင်ကြီးမြို့မှာကျင်းပခဲ့ပါတယ်။ဒီဆွေးနွေးပွဲကျင်းပရတဲ့ရည်ရချက်ကတော့ရေရှည်ဒေတာကန်ရတဲ့ငင်းချမ်းရေးရရှိဖို့အတွက်လူမျိုးလိုက်ဒေတာလိုက်အကြောင်းအရာလိုက်အဲဒီကဏ္ဍတွေလိုက်ပေါ့ကျွန်တော်တို့ဟိုအလုံးပူးပေါင်းပါဝင်တယ်နဲ့ကျွန်တော်ဆွေးနွေးပွဲဖြစ်ပါတယ်။အဲဒီဆွေးနွေးပွဲကနေမှကျွန်တော်တို့စာတမ်းတွေပြုစုမယ်။ရရှိတဲ့စာတမ်းပေါ်မှာဒီသတ္တရာစုပြင်လို့ညီလာခံကိုဆက်လက်တင်ပြသွားဖို့အတွက်ရည်ရွယ်ပြီးကျင်းပတာဖြစ်ပါတယ်။ဒေတာလိုက်အမျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲကျင်းပဖို့ဧပြီလ19ရက်နေ့ကမှနိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနကငင်းချရေးကော်မရှင်ကနေတဆင်ညွန်ကြားလာတယ်။ဒါကြောင့်အလင်းစလိုကျင်းပရတာဖြစ်တယ်လို့လူမှုရေးဝန်ကြီးဒေါက်တာမျိုးထွန်းကပြောပါတယ်။ဒေတာလိုက်အမျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲကိုဧပြီလ23ရက်နေ့ကနေ25ရက်နေ့ထိတောင်ကြီးမြို့မြို့တော်ခမမှာကျင်းပခဲ့ပါတယ်။ NCA လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေဖြစ်တဲ့ရှမ်းပြည်တပ်မတော် RCSS SSA နဲ့ပအိုးတပ်ဖွဲ့ PNLO အစိုးရအဖွဲ့လွတ်တော်ကိုယ်စားလှယ်တပ်မတော်နိုင်ငံရေးပါတီကိုပိုင်အုပ်ချုပ်ခွင့်ရဒေတာကကိုယ်စားလှယ်တွေလူမှုအခြေပြုအဖွဲ့တိုင်းရင်းသားစာပေနဲ့ယဉ်ကျေးမှုအဖွဲ့တွေကကိုယ်စားလှယ်စုစုပေါင်း400ကျော်တက်ရောက်ပါတယ်။တောင်မုံမောင်းတဲ့မန်ကွန်ဘောမီနမ်ဟဲဆောင်လဲနဲ့ဟဲအောင်လဲတောင်တူမန်ကျင်းဝါစောက်ခဲတိုင်ဟောက်ပါတယ်။ဒီမမမျိုးလင်းချက်တော့မရှိပါဘူး။ရှမ်းမြို့သားအဆင့်လည်းမလုပ်ရသေးဘူး။ဤသူတွေရဲ့အတန်ကိုလည်းနားမထောင်ရသေးဘူး။ဒါရန်တော့ပြုစုလာပါတယ်။ဒါပေမဲ့ကြိုတင်မိတင်မှုခရင်နေ့ရဲ့အတွင်းမှာပြောလာတယ်။ရှမ်းတမျိုးသားလုံးအတွက်အရေးကြီးတဲ့ဟာကိုခရင်နေ့ရဲ့အတွင်းပြောင်းရေးဖို့ဆိုတာမလွယ်ဘူး။အရင်စလို့ဆိုတော့လေဒါရန်ပြုစုတာလည်းအချိန်မီပေါ့မပြည့်စုံမှဆိုးတယ်။ဒါဒီနေ့မနေ့ပြန်အတွက်ပဲမဟုတ်ဘူး။ဒီရှိဖြစ်တဲ့အတွက်အရင်စလို့လုပ်တာတော့မဖြစ်သင့်ဘူး။ဤသူတွေရဲ့အတန်ကိုမနားထောင်ရသေးဘဲနဲ့ဒီမှာလာတင်ရင်လည်းတိတ်ပြီးတော့မထူဘူး။ဆွေးနွေးပွဲမှာတက်ရောက်လာတဲ့ကိုယ်စားလှယ်တွေကဖယ်ရယ်မူပေါ်အခြေခံထားတဲ့နိုင်ငံရေးစီးပွားရေးမြေယာနဲ့ပတ်သက်တဲ့ကိစ္စတွေကိုတင်ပြကြပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့နယ်ချောင်းစုံကိုဆက်တွေ့ထားတဲ့သတားကိုမူလနာမည်တန်လွင်သတားချောင်းစုံလို့ပြန်လည်နာမည်ပေးဖို့မွန်တိုင်းရင်းသားတွေစူပေါင်းလက်မှတ်ရေးထိုးပြီးတိုင်းရင်းသားရေးရဝန်ကြီးဌာနပေးဖို့တောင်းဆိုသွားမှာဖြစ်ပါတယ်။တန်လွင်သတားကိုမူလနာမည်တန်ပေးဖို့လက်မှတ်ရေးထိုးတဲ့လှုပ်ရှားမှုကိုမွန်ပြည်နယ်ကမြို့နယ်ဆင်းမြို့နယ်တာမကကရင်ပြည်နယ်တနင်္သာရီတိုင်းပဲခူးတိုင်းရန်ကုန်တိုင်းတွေမှာနေထိုင်တဲ့မွန်တိုင်းရင်းသားတွေကိုပါလက်မှတ်တွေကောက်ခံမယ်လို့ပြောပါတယ်။ဧပြီလ23ရက်နေ့ကနေ25ရက်နေ့ထိလက်မှတ်ကောက်ခံတော့မှာဖြစ်ပြီးဧပြီ28ရက်နေ့မှာတိုင်းရင်းသားရေးရဝန်ကြီးစီပေးပို့တော့မှာဖြစ်ပါတယ်။အဲ့ဒီတရားကိုမူလတန်လွင်တရားချောင်းဆောင်အမိနဲ့စတင်တည်ဆောက်ခဲ့တာဖြစ်ပြီးပြီးခဲ့တဲ့လပိုင်းကကျင်းပခဲ့တဲ့ပြည်သူ့လူတော်မှာဘိုးချောင်းအောင်ဆန်းတရားလို့နာမည်ပြောင်းဖို့လူတော်ကဆွေးနွေးအတည်ပြုလိုက်တာကိုဒေသခံမွန်တိုင်းရင်းသားတွေကမူလနာမည်အတိုင်းပေးဖို့ကန့်ကွက်ဆန္ဒပြမှုတွေလည်းပြုလုပ်ခဲ့ပါတယ်။ချင်းပါတီကြီး၃ခုဖြစ်တဲ့ချင်းအမျိုးသားဒီမိုကရက်တစ်ပါတီ CNDP ချင်းဒီမိုကရေစီအဖွဲ့ချုပ် CLD နဲ့ချင်းတုတ်တက်ရေးပါတီ CPP တို့ပူးပေါင်းနိုင်ဖို့အတွက် CPP ညီလာခံကနေတိုက်တွန်းနှိုးဆော်စာထုတ်ပြန်ခဲ့ပါတယ်။ပါတီတွေအမြန်မပေါင်းနိုင်ရင်လူထုတွေစိတ်မတည်ငြိမ်မှုပေါ်ဖြစ်လာနိုင်တယ်။ဒါကြောင့်ပေါင်းဖို့ကပုံမတိကျဖို့လိုတယ်။ CPP အဖွဲ့ဝင်တွေကတော့ပေါင်းစည်းဖို့ကိုတဘောတူကြပြီဖြစ်တယ်။ကျမတို့ရဲ့ညီလာခံရဲ့ထုတ်ပြန်ချက်အတိုင်းပဲဖြစ်ရမယ်ဆိုတာမျိုးလည်းမဟုတ်ပါဘူး။ဆွေးနွေးတိုင်ပင်ပြီးအပြေရှားသွားကြမှာဖြစ်တယ်လို့ CPP ကမိုင်းချယ်ရီစာဟောင်းကပြောပါတယ်။မတ်လ30ရက်နေ့မှာကျင်းပခဲ့တဲ့ CPP ညီလာခံရဲ့ထုတ်ပြန်ချက်မှာတော့တပါတီကို50ဦးစီပါဝင်ပြီးညီလာခံကြီးခေါ်ယူဖို့နဲ့ညီလာခံမှာလက်ရှိချင်းပါတီ3ခုစလုံးကိုဖျက်သိမ်းပြီးပါတီအသစ်နဲ့ခေါင်းဆောင်တွေကိုရွေးချယ်ဖို့စတာတွေပါဝင်ပါတယ်။အသစ်ဖွဲ့စည်းမဲ့ချင်းပါတီအတွက်အမည်ရထားမှုမှာတော့ညီညွတ်တော်ဒီမိုကရက်တစ်တပ် UDF ပြည်သူ့ကွန်ကရက် PC ချင်းအမျိုးသားတိုးတက်ရေးပါတီ CNPP နဲ့ညီညွတ်တော်ပြည်သူ့တပ် UBF တို့ဖြစ်ပါတယ်။ချင်းပါတီတွေထဲမှာတော့ချင်းဒီမိုကရေစီအဖွဲ့ချုပ် CLD က2018မတ်လနောက်ပိုင်းမှာပါတီပေါင်းစည်းဖို့ကိုလိုလားတဲ့အကြောင်းပြောဆိုခဲ့ဖူးပါတယ်။ဒါပေမဲ့မကြာခင်မှာညီလာခံပြုလုပ်ပြီးဒီကိစ္စကိုဆွေးနွေးမယ်လို့ပြောပါတယ်။
กินบินในไลฟ์วันมิวเนี่ยจิ้งหัวทูเดด้ามาไล่เอาคนในจ้าเรดด้าแคมปิดูงาทองโจฮาสานายขับเจลมุสซาเต็งจงด้วยเนียบาร์เลยยินดีโอโกลาครับชิบะเคเรเมทวอดีด้าสุยัตเตปีเนในช้าสั่งแต่ปูเปาจันเน่ดีเคบีควัตเตอร์ทูอัจจาไต้ปวยรีจาวสิบเอชองเฮียเรปิดูเรด้วยอิเปรลากาซาบีและชิสิบเอชองสกันมาสันต์มิวเรจันโดเรลูสกันตาวันชิดูเรียบเยาบาร์เลยสิบเอชองยาดาริด้วยอากุญยูเรมาชิโรบิเมเนียเปียนพูเลเนียนุยมิชูพิสิคันทายาบีนิมยูมายนุยมิชินลินไนเดียจาวเนียเปียนพูคิเคนีเดลูสกันตัวเองมูสร้างเว้นทงอาเปียวมาเลยสกันมาสาเสียสังกาเลยบีชาบ้ามามาชีโรบีเม่เป็นพวกสีมามาลาตโลอาสุยาพักาเลยมาลาโรบุโลสร้างเว้นทงอาเปียวมาเลยไอ้หนุ่ยเลยมีชอบพิสิกันนายาตโลมีมือไม้ด้วยบิดูมาแบบเพชรไปดีเลยอ่ะพ่อมาเปลี่ยนพวกสีมาเปลี่ยนบุโลตัวสับเปียวมาเลยเมื่อวันที่ลากาสิบเอชองปิดูเรียนเนเน่และชีเชียงมาสีว่ามายาชีเชียงอาสาดาวมาลาวงาเชียงด้วยจ้าทั้งสองโยกามีอาสงคุสกันในยาบีพี่ป้ามูเรียนแต่เลี้ยชีเดลูสิบเอชองสกันเย่ยิ่งขัดตาวงคันเราเดินลากาเกี่ยนที่เดินเสียงอุปยบาร์เลยหลังวันมิวเนี่ยตัวชีที่กลอดอกูดอปุเนี่ยจากนั้นป้าเวงกาลมาอันนี้ชีอยู่อาริกาดีด้าคันเรียฮะยังจีหัวทูดีด้ากูสิบสองทบีลาจาบีและชีเชียงมาสิบเอชองสุปังงาทองโจชีเดทเอโยกับพี่ป้ามูนงาณทองโจชีนี่เดลูอุปยบาร์เลยမြေဆုံရေကတာစီမံကိန်းလုံးဝရပ်ဆိုင်သွားပါကကိုနေရာကိုပြန်မယ်လို့ဒေတာခန့်တွေဖက်ကပြောကြပါတယ်။အနိဗေထော့တဲ့ရှလွေဤအန်တီဂလိုလူဂလိုရှာနာမတူငနာရှန်တီနီကျမတို့ဒီရာသီကိုပြောင်းလာတဲ့အချိန်သူတို့ကအိမ်နဲ့ခြံလှုပ်ဖို့နေဧကစားနေရပြီးတယ်။ဒီနေ့လိုမိုးရွာတဲ့နေ့တွေမှာဆိုအိမ်တွေမိုးရွာတဲ့တိုင်တွေပျက်စီးကုန်တယ်။သူတို့ပေးတဲ့နေဧကစားနေရကလည်းဘာမှလှုပ်ရှားလို့မရဘူး။ကျမတို့ကချင်တွေကဝက်ချက်မွေးတယ်ဒီမှာကအရင်ကရေလွမ်းမိုးထားတဲ့နေရာဆိုတော့ဘာမှဆိုင်လို့မရဘူးမဖြစ်ထုံးဘူးဒီရွာတိတ်ကတကယ်နေရခက်တဲ့နေရာပါကြောင်မတက်တဲ့ကလေးတွေလည်းများလာတယ်ဘာပဲဖြစ်ဖြစ်စီမံကိန်းဖြစ်ရင်တော့ကျမတို့ငကုံမူလနေရာကိုပဲပြန်နေထိုင်လုပ်ကင်စားတော့မှာပါရွှေပြောင်းအခြေချပေးထားတဲ့အောင်မြင်သာရွာတိတ်မှာစိုက်ပျိုးရေးအပြင်နေထိုင်ဖို့လည်းခက်ခဲတယ်စီမံကိန်းဧရိယာမကျူးကျော်ရနေမိတဲ့ရောက်ရှိသွားတဲ့ဒေသခံတချို့ရဲ့အိမ်မွေးတရိတ်ဆန်တွေအခုထိမရယူနိုင်သေးဘူးလို့ပြောပါတယ်အဲ့ဒါကြောင့်စီမံကိန်းလုံးဝရပ်ဆိုင်သွားပါကကိုယ်နေရက်ကိုပြန်ဖို့အတင်းနေကြပါတယ် DAP လဆန်းပိုင်းကပဲမြန်မာနဲ့တရုတ်အစိုးရကြားမြေဆုံရေကတာစီမံကိန်းရပ်ဆိုင်ဖို့ဆွံ့နှွက်ခဲ့ကြတယ်လို့အစိုးရထိပ်တန်းအရာရှိတည်င်းရင်းမြစ်ကသိရတယ်လို့ရိုက်တာတည်င်းမှာဖော်ပြခဲ့ပါတယ်မြေဆုံရေကတာစီမံကိန်းအစားတခြားရေကတာအသေးစားစီမံကိန်းတွေစီးပွားရေးအခွင့်အလမ်းတွေနဲ့အစားထိုးဖို့ရှိနေတယ်လို့တည်င်းတွေမှာဖော်ပြထားပါတယ်မြေဆောင်စီမံကိန်းအပါအဝင်မြင့်ညာမြင့်ဝမ်းဖြစ်တဲ့မေခအိမ်မိုင်ခငော့ချန်းခစတဲ့နေရာတွေမှာလည်းရေကာတာစီမံကိန်းပြုလုပ်နေပြီးအားလုံးပေါင်း15ခုခန့်ရှိနေပါတယ်။ဒေသခံတွေကတော့အဲ့ဒီစီမံကိန်းအားလုံးရပ်ဆိုင်ပေးဖို့ကိုပါတောင်းဆိုနေကြပါတယ်ရှင်။ရေခိုင်ဒေသကရေကန်တွေမှာရေရှားပေါက်မှုမရှိအောင်နဲ့ရေငွေ့ပြက်နိုင်မှုမရှိရအောင်ကျေးရွာပေါင်း30ကရေကန်တွေကိုစံတက်ဆောင်ရွက်နေတယ်လို့ရေခိုင်ပြည်နယ်ကျေးလက်ဒေသဖွံ့ဖြိုးရေးအဖွဲ့ကပြောပါတယ်။အဲ့နိုင်မှာအထူးကိစ္စတရအနေနဲ့ကျွန်တော်တို့ခုနယူနီဆက်နဲ့ပူးပေါင်းပြီးဒီနှစ်မှာတော့အထူးကိစ္စတရအနေနဲ့ကျွန်တော်တို့ခုနကယူနီဆက်နဲ့ပေါင်းပြီးတော့ pilot project တစ်ခုပါပဲကြောက်တော်မြောက်ဦးမင်းပြအဲ့ဒီမြို့နယ်တွေကရွာမှာရှိနေတဲ့ရေကန်ကရေတွေကိုအမြင့်တင်ဆိုလာပန်နယ်နဲ့အမြင့်တင်မယ်ပြီးတော့မှခုနကခြံစည်းရိုးကံရံဖို့လိုအပ်လို့ရှိရင်ခြံစည်းရိုးကံမယ်ကံမောင်တွေပြုပြင်ဖို့လိုအပ်ရင်ကံမောင်ပြုပြင်မယ်ဒါဟာ saving drinking water ဖြစ်ဖို့အတွက်နောက်ဒီကံတကံဒီနဲ့မလုံလောက်ဘာဖြစ်လို့လဲဆိုတော့ဆိုလာပန်နယ်နဲ့ထပ်ပြီးတော့မော်တာဒရိုင်းနဲ့အမြင့်တင်မှာဖြစ်တဲ့အတွက်ကြောင့်တကံဒီကတရွာလုံးသုံးပြည့်ရင်လုံလောက်မှာမဟုတ်ဘူးအဲ့ဒါကြောင့်အဲ့ဒီနီးစပ်တဲ့နေရာမှာပဲနောက်ကကံတကံတူးဖို့အတွက်မြေနေရာပေးနိုင်ရင်ကျွန်တော်တို့ကကံအစ်စ်ပါတကံထပ်တူးမယ်နကံဆိုရင်တော့တရွာလုံးအတွက်ဒါဟာဖြစ်ရှင်းဖြစ်လာမယ့်အနေအထားမျိုးအဲ့ဒါတွေကိုစပြီးတော့ကျွန်တော်တို့လုပ်နေပါပြီဒီနှစ်ရွာ30ကနေစပြီးတော့ကျွန်တော်တို့ pilot project နဲ့စလုပ်နေပါပြီရခိုင်ပြည်နယ်ဟာမိုးများတဲ့ဒေသတစ်ခုဖြစ်ပေမဲ့အခုလိုနေရာတွေရောက်လာတိုင်းမြို့ပေါ်တွေထက်ကျေးလက်ဒေသတွေမှာနှစ်စဉ်နှစ်တိုင်းရေရှားပေါက်မှုပြဿနာကိုတွေ့ကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်မှာကျေးရွာပေါင်း 3,900 ကျော်ရှိပြီးမြေတားရေကန် 6,600 ကျော်နဲ့ရေတွင်း 15,900 ကျော်ရှိပေမဲ့တန့်ရှင်းတဲ့တောက်သုံးရေလုံလောက်မှုမရှိဖြစ်နေပါတယ်။ရေရှားသာဒုက္ခသောရီကဒုခအရှိမူမိုးလူမိုးခတော်လျှော့နေရေရှားတာကတော့တောက်ရည်ဆိုရင်အရှိန်မြွေမိုးရည်မှာလည်းရှားပါတယ်ကျွန်တော်တို့ရွာကအခက်ခဲရှိတယ်လေကျွန်တော်တို့ရွာမှာကရှိတဲ့ရေကလည်းတောက်မရဘူးဆိုတော့အပေါ်ကရွာကိုတက်ပြီးတော့ခတ်ပြီးတောက်ရတယ်စ
ูรอลัมบาเซตวยีกะตะราเนซูรอมูยาดีมาซูยิงเอโลอะเคเคชิเดดามามโฮเอรี่ยัวมามะคัดชิมูซูยิงโคเบกันกะกานาซเวซูเรกานมาลีเนตวาปิรอตินยาเดเคเคชิเดရခိုင်ဒေသရေရှားပါမှုမရှိရလေအောင်ဒီ2019-2018ဘဏ္ဍာရေးနှစ်မှာပြည်ထောင်စုအစိုးရရန်ပုံငွေနဲ့ရေတွင်119တွင်းရေကန်129ကန်ကိုရခိုင်ပြည်နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးအဖွဲ့ကတူပေးထားပြီးဖြစ်ပါတယ်။ဒါပေမဲ့ရေတွင်းရေကန်တူပေးဖို့တောင်းဆိုလာတဲ့အချို့ဒေသတွေမှာနေနေရမပေးနိုင်တဲ့အတွက်ရေကန်တူဖို့အခက်တွေ့နေရတယ်လို့လည်းပြောပါတယ်။ကယားပြည်နယ်မှာရိုးရာအစဉ်လာပွဲတော်တစ်ခုဖြစ်တဲ့ကေဒိုပိုးကိုဘာသာတစ်ခုအနေနဲ့ကိုးကွယ်ယုံကြည်ကြပါတယ်။ကယား၊ကရင်နီလူမျိုးတွေဟာကေဒိုပိုးလို့ခေါ်တဲ့ရိုးရာအစင်လာပွဲတော်တစ်ခုကိုသမိုင်းမတန်းရကဘာဦးစကတဲ့ကကျေးရွာအတိတ်ဒီမှာမျိုးနွယ်စုတွေကျင်းပလာခဲ့ကြတာဖြစ်ပါတယ်။ခေတ်အပြောင်းအလဲအရတခြားသောဘာသာတွေကိုလည်းကိုးကွယ်လာခဲ့ကြပြီးမဲ့တခွန်တိုင်းကိုလည်းကိုးကွယ်ကြတယ်လို့ကရင်နီစာပေနဲ့ယဉ်ကျေးမှုညွှန်ကြားရေးမှူးခူးပေါ်ရထိုးကပြောပါတယ်။เนเน่เป็นลูนมาชูก็ไปเตะจ็อบเบ็ดเกือก่อนฮะบาพิลูแล้วส่วนยังไอ้น้องก็ BC Before Christ ป่ะเนาะตะชาบาตายังไม่ขึ้นได้กันมาส่วนยังเราก็ญาติมาอีลูเนี่ยดีสุบีเนี่ยမျိုးပဲရှိတယ်บาพิลูแล้วส่วนยังอีลูหาเราก็ยุ่งยากกู้เวียาตะคู่ဖြစ်တယ်ชาญญามาเนี่ยซักก็ทุกข์แต่สะกั้นชื่อกยินีหลูမျိုးတွေเนี่ยနိုင်ငံအတွင်းမှာနေထိုင်ကြတဲ့กยินียွာခွန်ရွာဟာလဲတခြားဘာသာကိုကိုးကွယ်တဲ့အပြင်ကေတိုဘိုးကိုဘာသာတစ်ခုအနေနဲ့လဲကိုးကွယ်ကြတယ်လို့ပြောပါတယ်အော်ဟုတ်တယ်လက်ဆယ်မှာပဲမိတ္တတိတမ်းပြီးတောင်ပိုင်းဝီခီကလိုကျွာအုပ်စုကဤလူပြဆယ်ကျွန်တော်တို့ကတော့ဤလူတေထိုးဘိုးကိုပဲလုပ်တယ်ကျွာအုပ်စုထဲမှာတော့ဘာသာဘုံစုံရှိတာပေါ့ယုံကြည်မှုကမတူကြဘူးတေထိုးဘိုးကိုပဲလုပ်တဲ့သူတွေရှိတယ်ကေတိုဘိုးကိုဘာသာတစ်ခုအနေဖြင့်ကိုးကွယ်ယုံကြည်နေကြတဲ့ရွာတွေလည်းရှိတယ်လို့ကယားပြည်နယ်ကေတိုဘိုးအဖွဲ့ဂောဘကဩကထခူပိုးရယ်အောင်သိန်းကပြောပါတယ်အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရနာခွင့်ပြုပါရှင်